ရန်ကုန်တိုင်းဒေသကြီးမင်္ဂလာတောင်ညွတ်မြို့နယ်မြညာကုန်းမှာရှိတဲ့တိုက်ခန်းတစ်ခုမှာဘင်္ဂလီတွေရှိနေတယ်ဆိုပြီးမြို့နယ်ရဲတပ်ဖွဲ့ဝင်များလူဝင်မှုကြီးကြပ်ရေးဌာနကတာဝန်ရှိသူတွေနဲ့အမျိုးသားရေးလှုပ်ရှားသူများကမေလ9ရက်ညပိုင်းကဝင်ရောက်စစ်ဆေးမှုပြုလုပ်ခဲ့ပါတယ်ဒီလိုစစ်ဆေးမှုပြီးတဲ့နောက်တိုက်ခန်းကနေပြန်အထွက်မှာရုံရင်းစံခတ်မှုတွေဖြစ်ပေါ်ခဲ့တဲ့အတွက်ရဲတပ်ဖွဲ့ကလူစုခွဲခဲ့ရပါတယ်ဒီနေ့နေ့လယ်ပိုင်းမှာတော့ယမန်နေ့ညကဖြစ်စဉ်နဲ့လက်ရှိမင်္ဂလာတောင်ညွတ်မြို့နယ်အခြေအနေများကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့မင်္ဂလာတောင်ညွတ်မြို့နယ်တိုင်းဒေသကြီးလွှတ်တော်မဲဆန္ဒနဲ့အမှတ်1လွှတ်တော်ကိုယ်စားလှယ်ဦးလှထေးကို 70TV ကတွားရောက်မေးမြန်းခဲ့ပါတယ်ညာတော့ကဟိုဖြစ်တဲ့ဖြစ်စဉ်တွေပါတော့ဒီလိုပါတစ်ဖက်ကဒီမျိုးချစ်အဖွဲ့လို့ပြောတယ်ပေါ့နော်အဲ့ဒီအဖွဲ့တွေရောက်လာတယ်ရောက်လာပြီးတဲ့အခါကျတော့ဒီကျွန်တော်တို့မြောက်ကိုလမ်းမာကြီး120တန်လမ်းထိပ်ကဒီတိုက်မှာကိုဝင်ပင်ကလေးတွေရောက်နေလို့တရေရောက်တဲ့အတွက်ကြောင့်အဲ့ဒါကိုဒီရှာမယ်ဆိုတော့အနေထားနဲ့ရောက်လာတဲ့အခါကျတော့ပင်ကလာတောင်ကျွန်းမျိုးနယ်မှာရှိတဲ့မျိုးနယ်မှုနောက်လာဝက်ကဦးစီးမှုနောက်ပြီးတော့ဒီအထွေထွေအုပ်ချုပ်ရေးဌာနဦးစီးမှုပေါ့နော်သူတို့ပါလိုက်ပါပြီးပြီးတော့အဒီခန်းပေါ်မှာသွားပြီးတော့တက်ရှာကြတယ်ထက်ရှာတဲ့အခါကျတော့မရှိဘူးပေါ့နော်မရှိတော့အဲ့ဒီကပထမဆုံးရှာတာက9လွာနောက်တကအဒီဘက်တိုက်မှာရှိတယ်10လွာကိုရှာမယ်10လွာကိုလည်းထက်ရှာတယ်ရှာတဲ့အခါမှာ10လွာကိုရှာတော့လည်း10လွာမှာကလည်းမရှိဘူးမူလဒီမှာပဲနှစ်ရှိဒေထိုင်နေတဲ့လူတွေပဲရှိတယ်အဲ့ဒီအခါကျတော့သူတို့မတွေ့တဲ့အခါတော့အောက်ကိုပြန်ဆင်းလာတယ်ပြန်ဆင်းတဲ့အခါကျတော့အောက်ရောက်တဲ့အခါမှာဒီဟိုတပတ်ကပါလာတဲ့အဖွဲတွေကတက်ဆိုင်ရမျိုးနဲ့ရဲမှုကိုအရေးမယူကကောင်းမလားဆိုတဲ့အစကားမျိုးဖြစ်လာတယ်။မျိုးနဲ့ရဲမှုကလည်းအရေးယူဖို့အတွက်အကြောင်းအရာမရှိတဲ့ကြတာတော့အရေးယူရမရှိတဲ့အကြောင်းကိုပြောပြတဖက်တဖက်အစင်မပြေဖြစ်တယ်။အဲ့လိုပြောနေတော့မှပဲဘေးပတ်ဝန်းကျင်မှာရှိတယ်သူတို့ကအစ္စလမ်ရက်ွက်ပြီးတော့အစ္စလမ်တွေကဘေးကိုရောက်လာကြတယ်။အစ္စလမ်အင်အားစုတွေကရောက်လာတဲ့အခါကျတော့တဖက်နဲ့တဖက်ဟိုပါတော့အခြေတည်ဖြစ်ပြီးတော့တော့ဆိုဒီရိုက်နှက်ကြတယ်။နောက်ဂဲလိုပေါ့လည်းထုတဲ့အစင်မျိုးဖြစ်တယ်။ဟိုဖြစ်ပြီးတဲ့အခါကျတော့တစ်ဖက်စလုံးကအလုံးပြေးဆောင်သွားပြီးတော့လူအစုပြန်ခွဲသွားတယ်ပေါ့အဲဒီနောက်ပိုင်းကျတော့ဒီကျွန်တော်တို့သက်ဆိုင်ရာလူမျိုးကြီးတာဝန်ရှိတဲ့ပုဂ္ဂိုလ်တွေရောက်လာတယ်ရောက်လာပြီးတော့အဲဒီပုဂ္ဂိုလ်တွေရဲ့ထိမ့်သိမ့်လိုက်တဲ့အတွက်ကြောင့်ည2နာရီခွဲလောက်မှအလုံးအေးအေးချမ်းချမ်းနဲ့ပုံမှန်ချိန်ပြီးပြန်ရောက်သွားပါတယ်အဲသူတို့သွားစစ်တဲ့ကမှမရှိပါဘူးအဲဒီမှာသွားပြီးစစ်တဲ့ကမှဒီသူတို့မှရှိတဲ့မတ်ပုံတင်တို့တကောင်စင်းတို့အထောက်အထားတွေပြတယ်မတယောက်ကတော့မပုံတွေပျောက်ဆုံးနေတယ်ဒါပေမဲ့သူ့နာမည်က၎င်းစင်းမှာပါဝင်နေတယ်လို့သိရပါတယ်တနက်နဲ့ပြစ်ပေါက်နေပြီလူစုခွဲတာပို့ဘူးဗျဟိုအဲ့ဒီအချိန်မှာတော့ကျွန်တော်တို့လည်းရှိပါတယ်အမှရဲတပ်သားတယောက်ကသူကဒီလက်နက်ကင်လည်းသိကျွမ်းကျင်တဲ့ပုံမရှိဘူးနောက်အတွေ့အကြုံလည်းနေတဲ့ပုံရှိတယ်စိတ်လှုပ်ရှားတယ်ထင်ပါတယ်တနက်ကကြောင်းကိုအောက်ကိုစိုက်ထားတယ်စိုက်တာကြိတ်ပါပဲတနက်ကနေပြီးတော့ကြည်တောင်ထွက်သွားတယ်ဟိုသူကတော့ထွက်တဲ့အခါလည်းကျွန်တော်တို့ဘေးပဝင်းရဲ့အကြာမှာတော့ကာဘိန်ပေါက်တော့တော့ထင်တာပေါ့နော်ဒါပေမဲ့တော်တော်စုံစမ်းတဲ့အခါကြီးလိုက်တဲ့ခါကျတော့တို့တို့လည်းချက်ချင်းတရေပို့ပါတယ်ကာဘေးဖောက်တာမဟုတ်ဘူးဒီရက်တတတယောက်ကနေပြီးတော့ကြီးထွက်သွားတယ်ဆိုတဲ့ကိစ္စအောင်ကျွန်တော်တို့သိရတော့ဒီကျွန်တော်တို့ရက်ွက်မှရှိခဲ့တယ်ရက်ွက်မှရှိခဲ့တယ်ရက်ွက်တဲ့အခါအစ္စလမ်တယောက်တန်ရာရပါတယ်ဟိုမျက်နှာနည်းနည်းထိတယ်ဒူအောင်နည်းနည်းထိသွားတယ်အဲဒီမနေ့ပေါ့လေကျွန်တော်လည်းစောစောပဲဒီကပြလိုက်အားလုံးပုံမှန်ခြေတွေတိုင်းပါပဲအရင်လိုပါပဲဘာမှထူးထူးခြားခြားမရှိဘူးပုံမှန်တိုင်းသွားလာနေထိုင်ကြတာပါပဲဟိုကျွန်တော်တို့ကတော့ဒီအဓိကတော့ပေါ့လေဟိုကျွန်တော်တို့ဆောင်ရွက်ရမယ့်ပိုင်းကတော့ရက်ရွာအီချမ်းတာယာရေးတရားဥပဒေစိုးမိုးရေးတဲ့လုံခြုံရေးအတွက်ပေါ့နော်အဲဒီတော့သက်ဆိုင်ရာဒါကတော့အဓိကလောက်အောင်မှာတော့အာဟိုပါပေါ့နော်ဒီတာဝန်ရှိတဲ့အဖွဲ့အစည်းတွေပေါ့သူတို့လည်းဆောင်ရွက်နေတာတွေကျွန်တော်တို့တွေ့ပါတယ်ဟိုကျွန်တော်တို့ကတော့ကျွန်တော်တို့ရဲ့ဒီပတ်သက်ရပတ်သက်တော့အင်အားစုတွေရက်ွက်အုပ်ချုပ်ရေးမှုတွေနဲ့အဓိကကျွန်တော်တို့လုပ်သွားမှာကတော့ဟိုတက်လာတဲ့ကောလာလာတရင်တွေကိုအခြေမြစ်ကိုအခြေတို့တို့နဲ့လိုက်မယ်လိုက်ပြီးတော့တက်လာတဲ့တရင်မမှန်ရင်မမှန်တာကိုရက်ွက်တွေအတွင်းမှာအများဆုံးဖြေရှင်းမှုကိုတော့ကျွန်တော်တို့ဆောင်ရွက်သွားမယ်။အဲကျွန်တော်တို့ကလေအဓိကတော့ဟိုပါတော့ဒီဖြစ်ရတည်ခဲ့ဖြစ်စဉ်ပေါ့နော်ဖြစ်စဉ်ကအဓိကဘာလို့ဖြစ်တာလဲ။တော့ဒီကနေပတ်သက်တဲ့ကင်တွင်မှုတွေမှာကောအားနည်းချက်တွေဘာတွေရှိနေတယ်လဲ။အားနည်းချက်ကြောင့်ဖြစ်တာလား။ဒါကိုအထူးအောက်ဆုံးအချိန်နဲ့တပြေးညီပေါ့အများဆုံးဘလို့ထိန်းသိမ်းသွားမလဲဆိုတော့နီးလန်းတွေတော့ကျွန်တော်တို့သိကျင်တာပေါ့နော်သိကျင်တော့အခုဒီလွတ်တော်ကတော့ကျွန်တော်တို့မမိတော့ဘူးဗျဒီကိစ္စကိုဆွေးနွေးဖို့လीမပြီးတော့ဒါကတော့စတုတ်ထအချိန်ပေါ့ပစ္စမအချိန်ခေါ်ခဲ့ရင်တော့ဒီကြားထဲမှာဟိုဖြစ်ပေါ်လာမယ့်အခြေအနေတွေပေါ့မူတည်ပြီးတော့ဆွေးနွေးသင့်တယ်ဆိုရင်တော့ကျွန်တော်တို့လွတ်တော်မှာဆွေးနွေးမယ်ကျွန်တော်တို့သက်ဆိုင်ရာပုံကိုယ်တွေနဲ့စီမံဆောင်ရွက်မှုတွေကိုမေးခွန်းမေးစရာရှိရင်ကျွန်တော်တို့မေးသွားပါမယ်ဟိုကျွန်တော်တို့ကတော့မဖြစ်စေချင်ဘူးပေါ့တော့အခုဟိုတာဂီသားမှလည်းဖြစ်ခဲ့တယ်ဒီမှလည်းဖြစ်တယ်ဟိုမူလပထမအပေါ်ရန်ကြည့်ရင်တော့ဗျာဟိုဘာသာရေးကိစ္စမျိုးလူမျိုးရေးကိစ္စမျိုးလို့ဖြစ်နေတယ်သို့တော်လည်းကျွန်တော်တို့ရှိမှဖြစ်တဲ့ကိစ္စကတော့
တကယ်တမ်းတော့ဘာသာရေးလူပြောရေးကိစ္စမဟုတ်ဘူးသူတို့ရဲ့စီးပွားရေးဆိုင်ရာအစီအမပြဘူးကိစ္စပေါ်မှာအခြေခံပြီးတော့တရေအမထွက်တယ်ဒီကိုဗစ်ပင်ဂါလီစီရောက်တယ်ဆိုပြီးတရေအမထွက်လာပြီးတရေအမရဲ့နောက်ပိုင်းမှာဖြစ်ပေါ်လာတဲ့ပြဿနာတွေပေါ့နော်ဟိုဆိုတဲ့အခါကျတော့ဒီကျွန်တော်တို့တိုင်းပြည်ကဘာဖြစ်ဖြစ်ဖြစ်လူမျိုးကွဲဘာသာကွဲတွေအများကြီးနေထိုင်ကြပါတယ်ဟိုတကယ်ကြောက်တဲ့ကြောက်ရက်ဆက်မှုတွေမဟုတ်ဘူးအမှန်တကယ်ကျူးလွန်မှုတွေမဟုတ်ဘူးဆိုလို့ရှိရင်တော့ဖြစ်ပေါ်လာတဲ့ပြဿနာပေါ်မှာအေးအေးချမ်းချမ်းဖြေရှင်းဖို့ကျွန်တော်တို့စ조사ဖို့လိုအပ်ပါတယ်နောက်တစ်ခုကကောလာလာကြောင့်ဖြစ်လာတဲ့တရင်တွေဆိုလို့ရှိရင်လည်းမမှန်ကန်တဲ့တရင်တော့အခြေအပြစ်ကိုပြန်ပြန်ဆုံးရပြန်ပြန်ဆုံးဖြေရှင်းဆောင်ရွက်ဖို့လိုအပ်ပါတယ်နော်ဟိုတစ်ဖက်ကဘယ်သူပဲဖြစ်ဖြစ်ဘယ်ဘက်ပဲဖြစ်ဖြစ်ဥပဒေကြောင်းအရကျူးလွန်လာတယ်ဆိုရင်လည်းကျွန်တော်တို့ကရှိတဲ့တည်ဆဲဥပဒေရာသက်ဆိုင်ရာလည်းစနစ်တကျကိုင်တွယ်ပြီးတော့ပြန်ပြန်ဆန်ဆန်ဥပဒေကြောင်းအရကျူးလွန်ရင်ဥပဒေကြောင်းအထိတော့ကိုင်တွယ်ဖြေရှင်းမယ်ဆိုရင်တော့ဒီကိစ္စရမျိုးတွေကဟိုပေါ်ပေါက်ဖို့အတွက်ကိုတော်တော်လေးပဲဟိုအားနည်းသွားတဲ့အနေကပဲရှိပါပါ